မနေ့ညရှင်ပြိုင်ကစားခဲ့တဲ့ထိုင်းလစ်တူပွဲစဉ်၃ရက်ပွဲစဉ်၁ပွဲအဖြစ်လွင်မိုးအောင်ရဲ့ရေယောင်းအတင်းဟာပတ္တရာယူနိုက်တက်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်။ယခုပွဲစဉ်မှာလွင်မိုးအောင်ကတော့ရေယောင်းအတင်းရဲ့ပွဲထွက်လူစင်းမှာပါဝင်ကစားသွားခဲ့ပါတယ်။ပွဲကစားချိန်၅၅မိနစ်မှာလွင်မိုးအောင်ရဲ့ကန့်တွင်းချက်ပြိုင်ဖက်ကစားသမားရဲ့လက်ထိခဲ့ပေမဲ့ကွင်းလက်တိုင်ကတော့ပင်နတီအဖြစ်သတ်မှတ်ခဲ့ခြင်းမရှိပါဘူး။ချီပါဂိုယာရှိရန်အတွက်ထိအားပေးကစားလာတဲ့ရေယောင်းအတင်းဟာပွဲကစားချိန်65မိနစ်မှာလွင်မိုးအောင်အပိုင်ခွင့်ရရရှိခဲ့ပေမဲ့ဂိုးပေါက်နဲ့လွဲချော့သွားခဲ့ပါလေ။ပွဲကစားချိန်85မိနစ်မှာလည်းလွင်မိုးအောင်ချီပါဂိုယာရှိရန်ကြိုးစားခဲ့ပေမဲ့ပြိုင်ဖက်ဂူရမာကကွယ်သွားနိုင်ခဲ့ပါလေ။ပွဲပြီးမှတော့လွင်မိုးအောင်ရဲ့ရယောင်းအတင်းဟာပတ္တရာယူနိုက်တက်အတင်းကိုတကူဂုံးရှိဖြစ်ရှုံးနိုင်သွားခဲ့ပါတယ်။ထိုင်းလိတူရဲ့ပွဲစဉ်၃ပွဲပြီးမှတော့ရယောင်းအတင်းဟာရမ6မှာဖြစ်မတ်ပေးစရာရဲ့အဆင့်9နေရာမှာရပ်တည်လဲရှိပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။